Ladies and gentlemen, welcome to Abi Cinema 2011 First Ever Culture Show. I am Daniel Zin. I am Lim Yoo Chun. And I am Yan Chong Lin. And we are going to be hosts for tonight. So let's begin the show, shall we? โอเคงั้นเรามาดูซ้ําในซีซั่นนี้อ่ะบาแม้ได้ติดอยู่นะโอเคอะคุซีซั่นเต็มซ้ําในซีซั่นนี้อ่ะส่วนยิ่งเจ้าเราอารมณ์เนี่ยอล่นอล่นมายินดีในซีซั่นนี้ทุกขึ้นไปนะคิดดิบ่าวไว้จ้องเปียวคิดดิจาลาเนี่ยเปียวเจ้าเราเนี่ยยินเนี่ยมาทะชิ้นห้องเนี่ยตะซ้าตะซ้าเนี่ยจောက်กวยโลตั้วจ้ะครับใบแม้ดีซีซั่นนี้มาเต็มซ้ําในทะชิ้นเนี่ยส่วนยิ่งเพิ่น จนเราเนี่ยพะลงมาเลยมาคิดดิบ่าวจ๋าๆบ่าวห้องๆเนี่ยถ่าบ่าวชินตันลูกนี่แหละทะชิ้นตะบုတ်นี่ขึ้นมาเลยนะครับพี่กูเนี่ยเปล่าเนี่ยพาทะชิ้นนั้นสว่าเสกลงมาแล้วไอ้พาทะชิ้นนั้นสว่าเปล่าๆไปวะอ๋อถ้าอย่างจนเราเนี่ยมาနိုင်ငံอ่ะญมาหลูမျိုးนี่อเมตะโนแตนโบ้ท่าเนี่ยญมาနိုင်ငံเราทะชิ้นเว้ยบ่ Ladies and gentlemen, very first item is going to be our national anthem. So we would like all of you to stand up when our national anthem is being played. Thank you. ဟုတ်ပါတယ်ဗျာအဲ့ဒါကြောင့်မို့လောက်သားများအားလုံးတင်းနေတယ်ဖြစ်သွားရတာဗျာဝက်ကြောင့်ဟုတ်ပါတယ်အဲ့ဒါကြောင့်မို့လို့အဲ့ဒီနောက်ဆုံးဒီကမှဖြစ်လိုက်တဲ့ဒီကာချာရှိုးကိုအခုမှတဖန်ပြန်လဲစူးစမ်းရတာကြောင့်မို့လို့အာတကြောပြန်ဆောင်ဝင်မယ်ဆိုပြီးတော့နာမည်ခေါ်တွင်ထားတာဖြစ်ပါရှင်တယုတ်တော်ပါဗျာဒီအပိညာမာ first ever အပိညာမာကာချာရှိုးတွေကိုဖြစ်မြောက်အောင်လို့စူးစမ်းခဲ့တာကျွန်တော်တို့အပိညာမာညီကောင်မောင်နှမတွေပဲဟုတ်မကောက်ပါဘူးဗျာကျွန်တော်တို့အဘက်ဘက်မှ ဝိုင်းဝန်းကူညီပံ့ပိုးပေးခဲ့ကြသူများအကများကိုတင် जा ပြပါပြီးတော့ဆီယာမတီရာမြင့်ဆီယာမရှင်တွေနဲ့မနမ်မွေနှုံးတို့ကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်။ကျွန်တော်တို့အပိညာမာညီကိုညီမများကိုစားပြောကြားလိုပါတယ်ဗျာ။ဟုတ်ပါရှင်။ဒါဖြင့်ဒီပွဲလေးကိုအဓိကကုညီပံ့ပိုးပေးတာကတော့
ベースボールのアナプテで、ジェネンディネ、MSP、ホースボールのアナプテで、ビーヌ、ゼン、UMP、ゴレンジャーウ、セミマ、シュータルフ、サジで、ベネソラブダラマ、ロングエンジンディナアドロウで、ジョノマ、トゥビー、ケズミシバジャー、ドジャーロワイミャン。ဟုတ်ကဲ့အခုဒီမောင်စကားပြောကြတယ်ပြောတော့ပြည်သက်ကျန်တော့ခုလည်းအာပေါ်ဖို့ရှာပါလေဆိုတော့တည်ကျင်တာမျိုးပေါ့အခုပါလဲဆိုတော့မိတ်ဆက်ပြီးပါဦးဟုတ်ပါမယ်အစီအစဉ်လေးကပြောတော့ချက်ချင်းတော့နာမည်ဟာစကောဝါမီလို့အဲ့ဒီချင်းလေးမှာဘာလို့တင်ဆက်ပြတာကလည်းဆိုရင်ပေါ်ပါကြောင်မှာအရင်အရင်ကိုအေးချင်းတာရတဲ့အတွက်လက်ဒီအောင်မှာပျော်စင်ကြရဲ့အကြောင်းစကောဝါပဲနေနှိုင်းနှိုင်းပွင့်တဲ့အတွက်ကြောင့်ဒီလိုတိုင်းလိုကောင်းတဲ့အကြောင်းကိုပေါ်ကျူးဖွဲ့ဆိုထားတဲ့အချင်းလေးတစ်ပုတ်ဖြစ်ပါတယ်နော် Our next item is going to be the performance of one of our traditional dance that depicts one and only special flower of our country Sekawa found in Mount Pupa So let's welcome the performer on the stage and enjoy the performance
你妈辣对不对辣辣对不了呀辣不了我不对我不对哎呀我也是挺难啥辣辣对不对我也是辣不了谁机会啥辣辣不了烟雾辣不了亲爱的牛抓住肉肉没搞买的好吧哎呀搞买不然在家里在那在家里有挺买的是给阿库拿起来新鲜的快把来说去拿包Our very next item is a comedy duet dance. This dance depicts the lovely story of how a guy proposed a girl and how the girl tries to get rid of him in a hilarious manner. It is a traditional dance that takes place in most of Myanmar festivals, especially in urban areas. So, ladies and gentlemen, let's welcome the performance with a big round of applause.
တော့လေးကမြူးမြူးလေးနဲ့ဆိုတော့နားထောင်ရတမျိုးပဲနော်ဟုတ်ပါရဲ့ညထူနာမော်ရရှိဘူးညပြည့်စက်ကြီးလဲစိုက်နေတယ်ဖြစ်ပါရဲ့ဒီလောကမျိုးလေးကဆိုရင်ဖြင့်မြန်မာပြည်ရောက်နေတဲ့လူတွေအတွက်ကတော့မဆန်းလာပြီနဲ့စင်ကိုရောက်မြန်မာလူတွေအတွက်ကတော့မြန်မာပြည်ကိုတန်လဲတန်းနှံ့စီမဲ့ဖြိုပြင်းမှုတွေခုရှိပါတယ်ခင်ဗျာဟုတ်ပါရဲ့ကဲနောက်ထပ်လာမယ့်အစီအစဉ်တစ်ခုနဲ့မိတ်ဆက်ပေးပါအောင်ဒီပါဘောဘယ်လိုဖြစ်ဘယ်လိုလဲဝေးအောင်အားကြီးချင်းအဲ့လေကြောညာဝင်အောင်မယ်ဟုတ်ပါပြီထမလို့ခောက်ဆိုတယ်ဒီဘွဲလေးကိုပြပြအောင်အဓိကအကူကြီးတန်ဖိုးပေးခဲ့ရတဲ့ main sponsor များဖြစ်တဲ့ channel တွေနဲ့ MSCP တို့ကိုရော co sponsor များဖြစ်တဲ့ရင်းလေးအပြင်ခုရွှေတရပူဘိုးရိုင်းထပ်ဘူးပစင်စုပြေ UMB စင်းမြန်မာအစရှိတဲ့ Panasonic Plaza မှာလုပ်ငန်းရှင်ကြီးများအားလုံးတို့ကိုလည်းကျေးဇူးအထူးတင်ပေးရှိပါရစေခင်ဗျာကိုညံကိုကြံတယ်လို့ပါရဲ့သိစစ်ပါဦး organizer ပြရရဲ့စကားဒါပဲကြီးဟောဘိုးပြန်မှာဘာဖြစ်နေလဲ ဘုရားစိတ်ကြိုက်တာ ဟုတ်ဘူး make up ကိုပြောတာ ဩ make up ပေါ်လာကြံသေးရဲ့ဟုတ်တယ်ဗျာကျွန်တော်ကိုညှာခွင့်ပေးပါညှာပါဦးလို့ဆိုလဲဟုတ်ပါပြီဗျာဒီပွဲလေးမှာပျော်ပြင်းတင်ဆက်တဲ့ performer တွေကိုအလားပြင်စီထုံးမဲ့တော့ပေးရတာကတော့ melody beauty center မှာဖြစ်ပါတယ် melody beauty center ကတော့ဖြင့်ကျောင်းသားများကို 20% discount ပေးပါတယ်ခင်ဗျာတို့ပြင်လက်ဝရဏများကိုလည်းထူထောင်စွာနှိုင်းပေးပါတယ်ဆက်သွယ်ရမယ့်ဖုန်းနံပါတ်ကတော့922076055ဖြစ်ပါတယ်နော်ဟုတ်ပါရဲ့အဲ့တော့လည်းနောက်အစီအစဉ်လေးကိုပြောအောင်ပြဟုတ်ပါပြီနောက်လာမယ့်အစီအစဉ်ကတော့တငယ်တော်ကပဲဖြစ်ပါတယ်ခင်ဗျာဒီကလေးရဆိုရင်ဖြင့်ရှင့်မြန်မာလက်ထက်တုန်းကဘေးများအပြင်းတော်ပြေးအောင်ကလေးရှိတဲ့အကလေးမျိုးဖြစ်ပါတယ်ပုံမှန်အားဖြင့်တော့တယောက်တည်းကားလေးရှိပြီဗျ။ယနေ့ပွဲစဉ်တွင်အနိုင်ငယ်စမ်းသစ်လို့ထားပါတယ်ခင်ဗျာ။ဘယ်လိုမျိုးစမ်းသစ်ထားလဲဆိုရင်တော့ဖြင့်ပြည့်သက်ခြင်းနဲ့အတူရှုစားကြအောင်ခင်ဗျာ။ Ladies and gentlemen, the next performing item will be the Nero dance. It is renowned as the only entertainment performed in the ancient times. So, ladies and gentlemen, let's put your hands together and welcome our Nero dancers with a big round of applause.
ာကျွန်တော်လည်းထည့်လိုက်တာတော့ပါရင်ထည့်ဟုတ်ဒီဇင်နဲ့ပြေးပါလိုက်တာတော့တော့ဟုတ်ပါပြီဟုတ်ပါပြီညာဟုတ်ပါရဲ့အရှိရကဲ့လူကနောက်ကကဲ့လူကံကြည့်လို့မရဘူးလားအာနောက်ကကတော့တကယ်ကြီးကောင်းတာတကယ်ကွက်တော့ပါတကယ်ပါမနောက်ပါဘူးနောက်ကကလည်းကြီးပြီဆိုတော့နောက်အစီအစဉ်လေးကဘာများလဲဆိုတာပြောပါဟဲ့ပါနောက်ထပ်အခုလာမယ့်အစီအစဉ်ကစီမီကွက်ကပါရှင်ဟုတ်ဘူးပကန်းအကားကပကန်းကမဟုတ်ပါဘူးရှင်စီမီကွက်ကစားစစ်ပြီးပကန်းကတိတ်နေတယ်ဗျကဲပကန်းကွက်ရေးဟုတ်ပြီဟုတ်တယ်ไอ้ไอ้ชาเล่ไม่ติดไปเนี่ยยันตုံเลยเนี่ยเอ้าพี่เห็นได้มั้ยล่ะพี่เห็นไปแต่จริงเนี่ยดูจริงอ่ะ Ladies and gentlemen let's welcome the mystery performance on the stage thank you